Hello, my name is Lavano. I'm a maximum wine. အဲ့တော့ဘဲချင်းစမလဲဆိုတော့6ခွဲ9လောက်ဆိုရင်တော့လာမယ်9နိုင်ခွဲဆိုရင်သူကပြတ်ပြီအဲ့တော့ဒီမှာလာတဲ့ကြောက်တွေကမကောင်းဘူးဆိုတော့ကောင်းတဲ့ကြောက်တွေလည်းရှိတယ်ဈေးကွက်လည်းတူရတယ်သူကအလုပ်ဖြစ်ကြတယ်ဒါပေမဲ့အောက်ကြောက်တွေများတယ်တောင်ပိုင်းလေးတွေတိမ်ပိုင်းလေးတွေเนาะအဲ့တော့ဒါလည်းလမ်းပဲအဲ့နောက်ပိုင်းကျတော့တနေ့ကျွန်တော်ကြားရတာတော့ဒီအရှိလမ်းလေးပေါ့ဟိုမှာတိုင်လေ
ဒါဦးတာကြောက်လာပြတဲ့အချိန်ပေါ့နော်ကြောက်လာပြပြီဟာကြောက်လေးလာပြနေကြပြီကိုကတော့အဲကျွန်တော်တို့လည်းစောင့်ကြည့်လိုက်မယ်ပေါ့နော်ကြောက်ကောင်းလေးလာလာလို့ဟုတ်ကဲ့ကျွန်တော်ဗီဒီယိုက channel တက်မှာဆိုလိုက်ရင် share လေးလုပ်ပေးပါလားအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ